Hello မင်္ဂလာပါခင်ဗျာဒီနေ့တော့ကျွန်တော် Truelancer အကြောင်းလေးဆက်ပြီးတော့သွားလိုက်အောင်เนาะမနေ့ကတော့ကျွန်တော်တို့ Truelancer မှာ setup လုပ်တာနဲ့ profile setting ကို 100% ဖြည့်အောင်ဖြည့်တဲ့အဆင့်ထိခုနောက်ပါလေးရှင်းမလဲဆိုလို့ရှိရင်ညာဘက်မှာရှိတဲ့ကျွန်တော်တို့ရဲ့ profile နာမည်ပေါ်မှာကျွန်တော်တို့ဒီမှာ dashboard ဆိုတာတွေ့ရပါတယ်အဲကြောင့်ကျွန်တော်တို့က dashboard ကိုသွားလိုက်မယ်ကျွန်တော်တို့ဒီမှာ dashboard ပေါ်သွားလိုက်မယ်dashboard ပေါ်သွားလိုက်လို့ရှိရင်ပထမဦးဆုံး dashboard ပေါ်မှာဘာတွေ့ရမလဲဆိုလို့ရှိရင် Annie ကဒီလအတွက်ဝင်ငွေကိုပဲပြပါတယ်ဆိုတော့ကျွန်တော်ဒီလမေလမှာပတ်စံမဝင်သေးတဲ့အတွက်ကြောင့်မလို့ဒီမှာ0ပဲပြနေတယ် active what string ကကျွန်တော်တို့လက်ရှိအလုပ်လုပ်နေတဲ့ဟာကိုပြပါတယ် online presence ကတနေ့ကို Truelancer မှာဘယ်လောက်ဝင်ကြည့်တယ်လဲဘယ်လောက်အချိန်ပိုင်းဝင်ကြည့်တယ်လဲဆိုလို့ရှိရင်ပြီးခဲ့တဲ့ရက်30အတွင်းမှာကျွန်တော်ကအမြဲတမ်းပဲဝင်ကြည့်နေခဲ့ပါတယ်ရှောက်နေခဲ့ပါတယ်လေ့လာနေခဲ့ပါတယ်သူတို့တွေဘလို့ရှောက်ကြတယ်လဲဘလို့အလုပ်မျိုးတွေကျွန်တော်တို့နဲ့သင်တော်တယ်လဲ profile view ကတော့ဒီလအတွင်းမှာကျွန်တော်ကိုသူများဝင်ကြည့်တဲ့ profile view ပါနောက် endorsement ကကျွန်တော်ကိုထောက်ခံချက်ပေးတဲ့ဟာပါဒီမှာ0လို့ပြနေပါသေးတယ်နောက်ကျွန်တော်တို့ဒီမှာ save service ကကျွန်တော် profile ကို 100% ဖြည့်ပြီးပါပြီเนาะတကယ်လို့ပို့ပြီးတော့ကိုယ့်ရဲ့ profile ကိုလူပိုမြင်စေခြင်းနဲ့ဆိုလို့ရှိရင်เนาะ post your ranks ပေါ့เนาะနောက်ခုနလို endorsement ပို့ရအောင်လုပ်ရမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့သိရမယ့်အချက်က membership ကအခုကကျွန်တော်သုံးနေတဲ့ membership ကfree ပါပတ်စံလုံးဝပေးစရာမလိုဘူးအဲ့အတွက်ကျွန်တော်ကတလ၄လ6ရက်နေ့ကနေပြီးတော့ဇွန်လ9ရက်နေ့ထိကျွန်တော် proposal အဆောင်20ရှောက်လို့ရတယ်ကျွန်တော်ဒီလအတွင်းမှာဒီမှာ3ခုရှောက်ပြီးသွားပါပြီတကယ်လို့ကျွန်တော်ကအလုပ်တွေလည်းတိတ်လုပ်လို့ရတယ် proposal ရှောက်လိုက်တယ်အခု20လောက်ရှောက်လိုက်တယ်9ခု10ခုလောက်ရောက်တယ်ကျွန်တော်ထပ်ပြီးတော့ရှောက်ချင်သေးရဆိုလို့ရှိရင် buy proposal ဝယ်လို့ရပါတယ်တကယ်လို့သာကိုက membership ကိုထပ်မြင်လိုက်မယ်ဆိုလို့ရှိရင်လည်းဥပမာကျွန်တော်ဒီမှာ$14ရနေပြီ$14ကနေပြီးတော့ကျွန်တော် membership ကိုဆက်မြင်လိုက်မယ်ဆိုလို့ရှိရင်အလုပ်တွေပိုရဖို့အခွင့်အလမ်းလည်းပိုများပါတယ်အဲကြောင့်ကျွန်တော်တို့ membership တွေဘာရှိလဲဆိုကြည့်ကြအောင်ကျွန်တော်အခုသုံးနေတာဒီအဝါရောင်နဲ့ membership ပေါ့နော် free ပေါ့နောက် business ကလနဲ့ကောက်ပါတယ်တစ်လကို$9နှုန်းပါအဲကြတော့သူကဘာပိုတိုးလာလဲဆိုလို့ရှိရင်အများအားဖြင့် project value တွေက385ထိ$385တန် project တွေထိကျွန်တော်တို့ရှောက်လို့ရတယ် proposal က50ထိပေးတယ်ဒီမှာတော့ကျွန်တော်တို့20ပဲပေးတယ်เนาะအဲကြတော့အကုန်လုံးကိုကျွန်တော်တို့ခြုံကြည့်ပြီးသွားအောင် pro ဆိုလို့ရှိရင်တစ်လကို$10 plus ဆိုလို့ရှိရင်တစ်လကို$50အဲ့အတွက်ကျွန်တော်တို့ကဒီမှာ85တန်ပဲရှောက်လို့ရတယ် free က maximum က385တန်နောက် pro ဆိုလို့ရှိရင်အကုန်လုံးရှောက်လို့ရတယ် plus ဆိုလို့ရှိရင်လည်းအကုန်လုံးရှောက်လို့ရတယ် proposal limit က free ဆိုလို့ရှိရင်20 basic ဆိုလို့ရှိရင်50 professional ဆိုလို့ရှိရင်100 plus ဆိုလို့ရှိရင်150အဲကြတော့ဒီမှာလဲ scale တွေလည်းပို့ပြီးတော့ပေါင်းထည့်လို့ရပါတယ်เนาะမိတ်ဆွေတို့ကြည့်သွားတာပါเนาะအဲကြတော့သူတို့ Truelancer ကနေပြီးတော့ admin တွေကနေပြီးတော့ကူညီပါတယ်ကျွန်တော်တို့ကိုသူတို့ဆက်သွယ်ပြီးတော့မင်းကဒီအလုပ်ကိုတကယ်လုပ်နိုင်ရဲ့လားအဲကြောင့်မင်းတကယ်လုပ်နိုင်လို့ရှိရင်ဟိုဘက်ကအလုပ်ငားတဲ့အလုပ်ရှင်စီကိုငါတို့ recommend ပေးပေးမယ်ငါတို့ထောက်ခံပေးမယ်အဲ့ဒါဆိုရင်မင်းလုပ်လို့ရပြီဆိုပြီးတော့ကျွန်တော်ကို6ခုလောက်ထောက်ခံပေးပါတယ်အဲကျွန်တော်လက်ရှိရခဲ့တဲ့ project 2ခုကလည်းသူထောက်ခံပေးလို့ရတာပါအဲ့ဒါသူကနေပြီးတော့ဆက်သွယ်ပြီးတော့ထောက်ခံပါတယ်နောက်ပြီးတော့ကျွန်တော်ကိုမင်းအဆင်ပြေလို့ရှိရင်အခုဒီ business memberတစ်လကို$9တန်ဝယ်ပါဆိုပြီးတော့ကျွန်တော်လည်းတခြားအလုပ်တွေလည်းများနေရတယ်အဲ business member ကိုအခုထိတော့မဝယ်ရသေးပါဘူးမဝယ်ရသေးဘဲနဲ့ကျွန်တော် free member အနေနဲ့လည်းလုပ်နေတော့မှာပဲအဲကြောင့်မိတ်ဆွေတို့အနေနဲ့ကလည်း free member အနေနဲ့လုပ်မယ်ဆိုရင်တော့မှအဲကြတော့ခုနနော်ဒီမှာ active word string ပြီးတဲ့အခါကျတော့ my word string ကိုသွားလိုက်မယ်လောလောဆယ်ကျွန်တော်အလုပ်ကလုပ်နေတဲ့အလုပ်မရှိဘူးဆိုတော့ဒီမှာ active word string ကိုမရှိဘူးနော် all word string ကိုသွားလိုက်လို့ရှိရင်ဒီမှာကျွန်တော် active ဖြစ်နေတာရှိတယ် payment ပေးပြီးသား release ဖြစ်ပြီးသားတွေရှိမယ်เนาะဒါကတော့ကျွန်တော်ပို့ခဲ့တဲ့ proposal send မှာเนาะ send proposal ပေါ့เนาะပို့ခဲ့ပြီးသား proposal တွေပါဒါမျိုးတွေသူကကြကြနာနာဖော်ပြပါတယ်ဒီဘက်ကတော့ content ပါ content ကတော့အလုပ်လုပ်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ပြိုင်ပွဲသဘောမျိုးပါအဲ့ဒါတော့ကျွန်တော်ကလည်းသူများနဲ့ရှင်ပြီးမှအလုပ်logo design တစ်ခုရေးခိုင်းတယ်ကိုက content ဝင်မယ်ဆိုရင်အယောက်တရာဝိုင်းပြီးတော့ logo design တစ်ခုကိုရွေးပို့လိုက်တယ်အလုပ်ရှင်ကသူကြိုက်တဲ့တစ်ခုကို
ရွေးလိုက်တယ်အဲ့ဒါဆိုလို့ရှိရင် तू ကအလုပ်ရသွားပြီတခါတည်းပတ်စံပေးပဲအဲ့တော့ကိုက project မရခင်ကိုကကြိုတင်ပြီးတော့အလုပ်လုပ်ထားရတဲ့သဘောမျိုးပါနော်ဒီကောင်ကတော့ကျွန်တော်တို့ my project ကျွန်တော်ကသူများအတွက်တင်မယ်ဆိုလို့ရှိရင်ကျွန်တော်ကအလုပ်လဲငားမယ်ဆိုလို့ရှိရင် my project my content ဒါကတော့ဘာမှထွေပြောစရာမရှိပါဘူး Truelancer Cloud ကသူများ freelancer website တွေမှာလည်းရှိပါတယ်ကုမ္ပဏီတစ်ခုကနေပြီးတော့လူတွေအများကြီးလဲခေါ်ကျင်တယ်ဟိုမှာလူအများကြီးဆိုတာ9ယောက်10ယောက်ပေါ့နော်နောက်နှစ်ရှည်လဲလုပ်မယ်6လထဲအထက်လဲလုပ်မယ်ဆိုလို့ရှိရင် तू ကဒီ freelancer website တွေနဲ့ချိတ်လိုက်ပါတယ်ဥပမာအခု Truelancer ဆိုရင် Truelancer website နဲ့ချိတ်လိုက်တယ်ငါလူ9ယောက်10ယောက်ငားမယ်6လထဲအလုပ်လုပ်မယ်မင်းကငါတို့ကို commission short ပြီးတော့ယူပေးငါတို့ကလည်းသူ့ကိုမင်း website ပြင်ပါကနေဆက်သွယ်မယ်ဒီလိုပုံစံမျိုးနဲ့သူတို့ဟိုအလုပ်နည်းနည်း company ကြီးတဲ့ဟာတွေဆိုလို့ရှိရင်ဒီ Truelancer Cloud မှာလာပါတယ်ဒါကတော့ကျွန်တော်ပေးမယ်ပြောခဲ့တဲ့ video file ထဲမှာပါတယ်ကျွန်တော်ပေးမယ်ဆိုတဲ့ service တွေပါ publish my application နော် in his Google Play Store စာရှိသည်ဖြစ်နော် business development social media manager survey and results English permit translation and vice versa ဒီလိုမျိုးပေါ့နော်ဒါကတော့ my favorite ဒါတွေကတော့အကုန်ရှေ့မှာကျွန်တော်တို့ profile tab ထဲမှာအကုန်ပါပြီးသားဟာတွေပါဒါ enrollment နောက်ဒီကောင်က my article နောက်ဒါကတော့ profile view ကို profile ကိုဘယ်နေ့မှာဘယ်သူဝင် view တယ်လဲဆိုတာအောက်မှာဝင် view တဲ့လူတွေပါပါတယ်เนาะကျွန်တော်ဟိုသူတို့ personal တွေပါတော့ကြောင့်မလို့ကျွန်တော်မပြတော့ပါဘူးဒီမှာဘယ်လိုဝင်ကြည့်ကြတယ်လဲဆိုတဲ့ဒါလေးတွေတွေ့ရမှာပါနောက်တစ်ခုကတော့အဓိကအလုံးမလုံးခင်အလုံးမလျှောက်ခင်သိထားရမယ် payment ပေါ့เนาะ payment ကသူတို့ကဒီ Truelancer က 10% ကောက်ပါတယ်ဥပမာကျွန်တော်$7ရတယ်ဆိုရင်သူတို့က$0.7သူတို့ယူပါတယ်ကျွန်တော်က$14ရတဲ့အတွက်ကြောင့်မလို့$1.4သူတို့ယူပါတယ်ကျွန်တော်ရဲ့ wallet ထဲမှာ$12.6ရှိပါတယ် payment method ကသူ3ခုပေးထားပါတယ် Payoneer ကနေပြီးတော့ကိုယ့်ရဲ့ local bank ကိုတိုက်ရိုက်လွှဲတဲ့ Payoneer global bank transfer အဲ့ဒါတမျိုး Payoneer account ကတော့ကိုယ့် Gmail နဲ့ Payoneer account ဖွင့်ထားပြီးလို့ရှိရင်ရပါတယ်ဟုတ်ကဲ့ Payoneer account ဖွင့်နီး Payoneer verify ဖြစ်နီး Payoneer cash ရှောင်းနီးနဲ့အကောင့်ကနေပြီးတော့ငွေထုတ်တဲ့နည်းတွေကိုကျွန်တော်ဒီဘက် link ပေါ်မှာအပေါ်က link မှာကျွန်တော်ပေးထားပါမယ်အောက်ကတော့ PayPal ပါ PayPal ကလည်းခုနပြောသလို PayPal အကောင့်ဖွင့်ပြီးသား verify ဖြစ်ပြီးသားဆိုလို့ရှိရင်ကျွန်တော်ထုတ်လိုက်အောင်ပါပဲ withdraw ကတော့လွယ်ပါတယ်သူကအနည်းဆုံး$10ရလို့ရှိရင်ထုတ်လို့ရပါတယ်ဟုတ်ပြီနော်ဒါ deposit ကတော့ကိုကတကယ်လို့ပတ်စံမဝင်သေးခင် business member အနေနဲ့စလုပ်မယ်professional member အနေနဲ့လုပ်မယ်ဆိုလို့ရှိရင်ကိုက$5 $10ထည့်စပြီးထည့်တဲ့အချိန်မှာပြတဲ့ tab ပါအဲကြောင့်ကျွန်တော်တို့အနေနဲ့အဲ့လိုလုံးမထားတဲ့အတွက်ကြောင့်မလို့ဒီဥစားစဉ်းစားစရာမလိုမိတ်ဆွေတို့ကျွန်တော်အနေနဲ့ကျင်တာကလည်းလုံးမရသေးပဲနဲ့ member တွေဝယ်စရာမလိုပါဘူးကိုဘာသာ business member လေးနဲ့ပဲsorry free member လေးနဲ့ပဲအလုပ်လုပ်လို့ရပါတယ်ဒါကတော့သူတို့ invoice ပေးတာပါเนาะဒီ invoice ကိုနှိပ်ကြည့်မယ်ဆိုလို့ရှိရင်ဘယ်ကုမ္ပဏီကเนาะဘယ်ကုမ္ပဏီကဘသူအတွက်เนาะဘာအတွက်ဘယ်လောက်ပေးလိုက်တယ်ဆိုတဲ့ဟာမျိုးသူဖော်ပြပေးပါတယ်เนาะအကြတော့ကဲကျွန်တော်တို့ payment ပြီးသွားပြီနောက်တစ်ခုကဒီ payment မှာတစ်ခုထူးဆန်းတာကဟိုတနေ့ကပြောခဲ့တဲ့ data normal လို့ကုမ္ပဏီမျိုးရှိလာတယ်ဆိုလို့ရှိရင်ဟုတ်ပြီငါမင်းစီမှာအလုပ်လုပ်မယ်ဒါပေမဲ့မင်း freelancer website တစ်ခုကနေပြီးတော့ဂျားခံဆောင်ရွက်ပြီးလုပ်မယ်ဆိုလို့ရှိရင်သူတို့ကိုဒီ Truelancer ရဲ့ link လေးကို share လိုက်လို့ရှိရင်အဲ့ကအလုပ်ရှင်က sign up လုပ်မယ်ကိုနဲ့ဒီ Truelancer website မှာအလုပ်လုပ်မယ်ဆိုလို့ရှိရင် free member ပင်ဖြစ်စေကမူသူ့ရဲ့ service charge 10% ကိုမယူတော့ဘဲနဲ့$10ရရင်ကိုက$10အပြည့်ရပါတယ်အဲကြတော့မိတ်ဆွေတို့အနေနဲ့ကျွန်တော်ပြောတဲ့အကြောင်းအရာတွေအကုန်နားလည်သွားပြီဆိုလို့ရှိရင်ကျွန်တော်တို့သွားအောင်ဘယ်ကိုသွားမလဲဆိုတော့ဘလို့အလုပ်ရှာမလဲအဲကြတော့ find jobs ကိုသွားလိုက်ပါမယ် recommend broad job ရှိရယ် recommend job ရှိရယ် my job ရှိရယ် my job ကတော့ကိုလုပ်ခဲ့ပြီးသားအလုပ်တွေဆိုတော့မသွားတော့ဘူး broad jobs ကိုသွားလိုက်မယ်broad jobs ကိုသွားလိုက်တာ ਨੇ ဒီမှာအားလုံးပေါင်း menu 6ခုရှိပါတယ် source ပိုင်းเนาะ source ပိုင်းဆိုပြီးတော့5ခုပေးထားပါတယ် category 5ခု latest က popular ရယ် feature ရယ် anti ရယ် budget ရယ်ဟုတ်ပြီเนาะအဲကြတော့ညာဘက်ချမ်းမှာကြတော့ search box လေးတစ်ခုပေးထားတယ်အဲ search box မှာကိုလိုချင်တဲ့စကားလုံးဥပမာပေါ့ Burmese နဲ့ပတ်သက်လို့လောလောဆယ်ဘာအလုံးမှမရှိပါဘူး
နောက်မြန်မာနဲ့ပတ်သက်လို့အင်္ဂလိပ်လိုပြောတတ်တဲ့မြန်မာပြည်က freelancer တယောက်လိုရှိတယ်ဒီလိုသူပြထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ freelancer website တွေမှာအလုပ်အများဆုံးရှိတဲ့ data entry အလုပ်နဲ့ပတ်သက်ပြီးကျွန်တော်ရှာကြည့်ပါမယ်အဲ့လိုရှာကြည့်လို့ရှိရင်ဒီမှာ data entry လုပ်$26 $384 $3 $39 အစရှိသည်ဖြင့်တွေ့ရပြီးတော့အားလုံးပေါင်းစာမျက်နှာဘယ်လောက်တွေ့ရမလဲဆိုတော့စာမျက်နှာ3ခုမှာ data entry နဲ့ပတ်သက်တဲ့အလုပ်တွေအများကြီးရှိပါတယ်အဲ့ဒါဆိုရင်ဒီက sample proposal လေးကိုနှိပ်ပြီးတော့ကျွန်တော်တို့ရှာလို့ရပါပြီအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာ category ပေးထားပါတယ် IT and programming အလုပ်တွေလုပ်လို့ရတယ် graphic design and multimedia writing content and translation data entry and admin finance and accounting sales and marketing customer support and service social media SEO SEM mobile application other music and audio ဆိုပြီးတော့အလုပ် category တွေခွဲပေးထားပါတယ်အဲ့အလုပ် category တွေမှာစာကြည့်လို့ရှိရင်လည်းမိမိလုပ်နိုင်တဲ့အလုပ်ကိုသိကြပါဘူးကောင်းတဲ့အချက်တွေလည်းရှိပါသေးတယ်ဟိုးအောက်ကိုသွားလိုက်လို့ရှိရင်ကျွန်တော်ဒီမှာ tag လေးတွေ set တွေ့ထားပါတယ်နော် company အကြောင်း information တွေအကြောင်း useful link တွေအကြောင်း content writer တွေဆိုလို့ရှိရင်စာရေးတတ်တဲ့လူတွေကြော်ညာရေးမလား content ရေးမလား academic writing ရေးမလား blog ရေးမလား technical ရေးမလား copyright ရေးမလား SEO writer လုပ်မလား freelancer တွေကိုရှာကျင်တယ်ဒါကတော့ company တွေအတွက်ပေါ့နော်နိုင်ငံလိုက် India USA UK Philippines Pakistan Bangladesh မြန်မာ freelancer အုပ်စုကတော့နည်းသေးတဲ့အတွက်ကြောင့်မလို့ဒီထဲမှာ category ခွဲပြီးသက်သက် freelance jobs တွေနဲ့ပတ်သက်လို့ရှိရင် writing jobs graphic design job data entry job virtual assistant job နဲ့ customer service job တွေပြထားပါတယ် online job တွေလည်းဒီမှာပြထားသလို freelancer တွေကိုလွယ်ကူရှာကျင်လို့ရှိရင်လည်း logo design လုပ်တဲ့ freelancer SEO လုပ်တဲ့ freelancer မိမိနဲ့သက်ဆိုင်ရာတွေမှာရှာလို့ရပါတယ်ဒီမှာ developer တွေနောက် translation ဆိုလို့ရှိရင်လည်း English Spanish German English English Hindi English Tamil English French Spanish English German English အစရှိသလို category လေးတွေခွဲပြီးတော့ရှာ English Burmese ကတော့ဒီ website တွေမှာငှားတာနည်းသေးတဲ့အတွက်ကြောင့်မလို့တွေ့ရအောင်မှာမဟုတ်ပါဘူး Okay ပါနောက်တစ်ဆင့်ကြာလို့ရှိရင် Truelancer website မှာဘလို့ proposal ရေးပြီးတော့အလုပ်ရအောင်ဘလို့ရှောက်မလဲဆိုတာကျွန်တော်နမူနာရင်းနဲ့တကွကျွန်တော်ပြပေးပါမယ်အဲ့ကြတော့ကျွန်တော်ရဲ့ video file လေးကိုစိတ်ဝင်စားကြည့်ခဲ့တဲ့ကြောင့်မလို့မိတ်ဆွေများအားလုံးကိုလွန်စွာမှကျေးဇူးတင်ရှိပါတယ်မိတ်ဆွေများအားလုံး Truelancer website ကနေပြီးတော့အလုပ်တွေအများကြီးရပြီးတော့ဝင်ငွေတိုးကြပါစေလို့လဲကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ